ခင်ဗျာနာမည် တန်းထွန်းမှာ တန်းထွန်းတန်းထွန်း ဟုတ်ကဲ့ တန်းထွန်းကတင်ထွန်းနဲ့ညီကိုလားလို့ မဆိုင်ဘူးတင်ထွန်းကမမြမေရမွေးတာ မမြမေရဘာဆိုင်လို့တော့မမြမေရကိုသားရင်းနဲ့ကသူ့မောင်နှမလी ဟုတ်ဘူးမမြမေသမီးတပည့်အသင်းတို့ကိုစမ်းမောင်တို့သိရမလား ကိုစမ်းမောင်တို့စပယ်တင်းတို့ အဲ့ဒါကိုစမ်းမောင်ကနောက်အိမ်တော်ပြုတ်သွားတော့ ကိုစမ်းမောင်နောက်အိမ်တော်ပြုသွားတော့ ဟုတ်ကဲ့တပည့်အသင်းကသမီးလေ စပယ်တင်းနဲ့ဘာဆိုင်လို့တော့ခင်ဗျာစပယ်တင်းနဲ့မတ်ကြီးဝင်းနဲ့ညီအမအရင်နေ မကြည့်ဝင်ကကိုမြတ်စွာညမပါဗျာ ဆိုင်လို့ကိုမြတ်စောမြတ်စောရဲ့လှတောင်းရဲ့ဟန်ဝင်းရဲ့တင်ဝင်းရဲ့ဆိုတာသူကညီအကိုတေခင်ဗျာ လက်သိရမလားဟိုမှာ ပါလေ ဟိုယောဂဖြစ်နေတဲ့ခွေးလေးသိတယ်မလား ကိုယောဂဖြစ်နေခွေးလေးလား အင်း ခွေးလေးနဲ့မောင်လုံးနဲ့ဟွာအဲ့ဒါဒီတဲ့တညာနဲ့တွေဒါဟိုလိုက်စားတော့ဒီယောဂဖြစ်မှာပေါ့ခွေးလေးတို့မောင်လုံးတို့ဆိုတာကခင်ဗျာ ခိုင်မဟုတ်ဗျာခင်ဗျာလေအုံးမောင်တို့ကြောင်ဝင်းတို့မသိဘူးလား အုံးမောင်နဲ့ကြော်ဝင်သိတာပေါ့အမတန်ပတ်စံချီးရဲ့အကောင်ကြီးသိတာပေါ့အုံးမောင် ဒီမှာနှိုက်ရင်မြတ်တင်ရင်ညီမရင် အေးတင်ရဲ့ဖိုးခွေးရဲ့ဖိုးအေးရဲ့အဲ့ဒါသူကတူကြီးလေ မဆိုင်ဘူးလေလေးလွင်ဦးကပိုကောင်ကိုမွေးတာဖိုးထူးကိုမွေးတာ ဖိုးတူကဘာဆိုင်လို့တော့ဖိုးတူကမဆိုင်ဘူးဖိုးတူကခင်ဗျာလေစူတီမန်နေဂျာတောက်တော့မရခိုင်းနေကောင် ခင်ဗျာနဲ့ ရပြီရ